ဒီဗီဒီယိုမှာတော့ percentage နဲ့ application ပုံစံလေးတွေကိုပြပြပေးမှာဖြစ်ပါတယ်။အခုပထမဆုံးသိရမယ့်အပိုင်းက fraction အပိုင်းကိန်းကနေ percentage ကိုပြောင်းတဲ့အပိုင်းနဲ့ percentage ကနေအပိုင်းကိန်း fraction ကိုပြောင်းတဲ့အပိုင်းလေးပါတယ်။အပိုင်းကိန်းကနေပြီးတော့ရာခိုင်နှုန်းကိုလိုချင်တဲ့အခါမှာရာခိုင်နှုန်းကိုလိုချင်တိုင်းမှာအမြဲတမ်း 100% 100ရာခိုင်နှုန်းနဲ့မျှပါတယ်။100နဲ့မျှမှအပိုင်းကိန်းရာခိုင်နှုန်းကိုပြန်ရမယ်။ percentage ကနေ fraction ကိုပြောင်းချင်ရင်ရာခိုင်နှုန်းပြောက်ချင်လို့ရှိရင် divided by 100နဲ့စားမှာရာခိုင်နှုန်းပြောင်းမယ်ပြီးရင်သူက decimal နဲ့လိုချင်ရင် decimal ပုံစံပြောင်းမယ် fraction နဲ့ပြောင်းမယ်ဆိုရင် simplest form နဲ့အရှင်းဆုံးပုံစံနောက်ဆုံးအပိုင်းကိန်းအရှင်းဆုံးပုံစံအထိပြဖို့လိုပါတယ် smallest ratio ပုံစံအထိချက်ပြဖို့လိုအပ်မယ်ဖြစ်ပါတယ်အဲ့တော့အပိုင်းကိန်းကနေရာခိုင်နှုန်းပြောင်းခြင်းရင်မှတ်ထားရမယ့်နည်းသည်ပိုင်းခြေ denominator ကို100ဖြစ်အောင်ပြင်လိုက်ရင်လည်းအပေါ်မှာရှိတဲ့ numerator သည်ရာခိုင်နှုန်းတန်းတက်လိုက်လို့ရတယ် denominator 100ပေါ်မှာပဲအမြဲတမ်းရာခိုင်နှုန်းသည်100ရာခိုင်နှုန်းပေါ်မှာပဲစဉ်းစားတဲ့အတွက် denominator whole value 100ဖြစ်သွားတာနဲ့အပေါ်က numerator တန်ဖိုးသည် percentage ကိုတန်းပြီးတော့ကိုးစားပြုတာဖြစ်ပါတယ်အခု35% ကို fraction အနေနဲ့ပြောင်းမယ်ရာခိုင်နှုန်းပြောင်းအောင်လုပ်မယ်ဆိုရင်35 divided by 100 as a fraction အပိုင်းကိန်းနဲ့ပြမယ်အတွက်ကြောင့်မလို့ simplest form ပြောင်းမယ်9 9 4 35 9 20အဲ့တော့7 by 20နောက်တစ်ချက်က2.5% ကိုရာခိုင်နှုန်းပြောင်းအောင်အပိုင်းကိန်းပုံစံပြောင်းမယ်2.5 divided by 100နဲ့စားလိုက်တယ်အဲ့တော့2.5ကိုစား25 10နဲ့မြောက်လိုက်တဲ့အခါမှာ250 divided by 10တရား1000ရတယ်အဲ့တော့မှဒါနဲ့ကျင်းလိုက်တယ်25တလီ25 25လေးလီတရား1 over 4ဒီအပိုင်းကိန်းပုံစံပြောင်းတယ်40% ကိုရာခိုင်နှုန်းပြောင်းအောင်လို့ဆိုရင်အောက်က100နဲ့စားလိုက်တယ်300ကြီးတယ်2နဲ့လီ4 2 5လီ10 2/5 2% ကိုပြင်မယ်ဆိုရင်2 over 100 2တလီ2 250လီတရား1 over 50ရတယ်100% ကိုပြောင်းမယ်ဆိုရင်100ကို100နဲ့စားလိုက်တော့1ရတယ်အဲ့တော့ရာခိုင်နှုန်းတွေကိုအပိုင်းကိန်းပြောင်းခြင်းရင်100နဲ့ divide လုပ်ရတယ်အပိုင်းကိန်းကနေပြီးတော့ရာခိုင်နှုန်းကိုခြေတို့ကလိုချင်နေဆိုရင်100နဲ့မြောက်အပိုင်းကိန်းတွေဒသမကိန်းတွေကို100နဲ့မြောက်လိုက်လို့ရှိရင်ရာခိုင်နှုန်းတန်ဖိုးရတယ်အဲ့လိုမဟုတ်ဘဲနဲ့ denominator တန်ဖိုးပိုင်းခြေကပိုင်းခြေသည်100ဖြစ်အောင်ပြင်နိုင်ရင်လည်းရာခိုင်နှုန်းတန်းယူလို့ရတယ်ဥပမာဒီမှာပေးထားတဲ့နမူနာပုဒ်စာလေးဆိုရင်2 over 5ကို percentage နဲ့ပြမယ်အတွက်ကြောင့်မို့သူ100နဲ့မြောက်လိုက်တယ်2 over 5 multiply 100 20နဲ့လီယာ40ရာခိုင်နှုန်းရတယ်အဲ့လိုမဟုတ်ဘဲနဲ့2 over 5ကို denominator ကို100ဖြစ်အောင်ပြင်မယ်ဆိုရင်အောက်ကို20နဲ့မြောက်လိုက်မယ် denominator 100ပြင်မယ်အပေါ်ကိုလည်း20နဲ့မြောက်40 over 100အဲ့တော့40%ရတယ်နောက်ထပ်နံပါတ်2မှာပေးထားတာ3 over 7ကိုရာခိုင်နှုန်းပြောင်းမယ်100နဲ့မြောက်အောက်က denominator က9ကို100ဖြစ်အောင်ပြင်လို့မရတဲ့အတွက်100နဲ့ပဲမြောက်300 over 7 42.86% ရနောက်တစ်ခုက mix number တွေကို percentage ပြောင်းမယ်ဆိုရင်အရင်ဆုံး proper fraction ဖြစ်အောင် mix number နဲ့ proper fraction ဖြစ်အောင်ပြင်မယ်15 over 4အဲ့တော့4ကိုအောက်က25နဲ့မြောက်လိုက်ရင်100ဖြစ်တယ်အပေါ်ကိုလည်း25နဲ့မြောက်လိုက်ရင်အဖြေက385ရာခိုင်နှုန်းရတယ်နောက်တစ်ချက်9 over 2 9 over 2ကိုအောက်က denominator ကို100ဖြစ်အောင်ပြင်မယ်ဆိုရင်50နဲ့မြောက်အပေါ်လည်း50နဲ့မြောက်400နဲ့50အဲ့တော့ဒီနေရာမှာဒီစရုပ်သိထားမှာ improper fraction တွေဖြစ်နေပြီဆိုရင်ရာခိုင်နှုန်းပြောင်းလို့ရှိရင်100ရာခိုင်နှုန်းထက်ကျော်ရဲဆိုတဲ့အဖြေလေးကိုသိထားရမယ်နောက်ဒီဘက်မှာပြောင်းတာကတော့1 over 2ကိုပိုင်းခြေ denominator ကို100ဖြစ်အောင်2နဲ့50နဲ့မြောက်လိုက်တယ် numerator ကိုလည်းမြောက်လိုက်တယ်အဲ့တော့50% 1 over 4ကို25နဲ့မြောက်တယ်25လေးလီ100အောက်ကအပေါ်မှာရှိတဲ့ numerator ဒီ25%ဖြစ်သွားတယ်5ကို20နဲ့မြောက်လိုက်တယ်40%ဖြစ်သွားပါတယ်အဲ့တော့အောက်က1 over 20 b က2 over 3 7 over 10ဒါလေးတွေအောက်ကကိုယ့်ကိုတွက်ကြည့်လို့ရပါတယ်နောက်တစ်ခုက fraction ကနေ decimal ပြောင်းမယ် decimal ကနေ percentage ကိုပြောင်းဖို့အတွက်လိုအပ်ပါတယ် fraction အပိုင်းကိန်းတွေကိုရာခိုင်နှုန်းလိုချင်ရင်100နဲ့ multiply လုပ်လိုက်ရင်ရပါတယ်ရာခိုင်နှုန်းလိုချင်ရင်100နဲ့မြောက်ရပါတယ်အဲ့လိုမဟုတ်ဘဲနဲ့အပေါ်မှာပြောခဲ့သလို denominator ကို100ဖြစ်မယ်ဆိုရင်လည်းရာခိုင်နှုန်းတန်းယူလို့ရတယ် percentage ကနေ decimal ပြောင်းချင်တာပဲဖြစ်ဖြစ် fraction ပြောင်းချင်တာဖြစ်ဖြစ်ရာခိုင်နှုန်းကိုပြောက်ချင်လို့ရှိရင်100နဲ့ divide လုပ်လိုက်ရင်ရာခိုင်နှုန်းပြောက်သွားမှာဖြစ်ပါတယ်ဥပမာ25%ကိုရာခိုင်နှုန်းပြောက်ချင်တယ်ဆိုရင်25ကိုအောက်က100နဲ့စားလိုက်အဲ့ဒါဆိုရင်25လေးလီ100 1 over 4ဒါ fraction ဖြစ်သွားတယ် decimal နဲ့ပြင်ချင်လို့ရှိရင်25 over 100 decimal 3ညနှလုံးနဲ့စားထားတဲ့အတွက် decimal နောက်ဆုံးကနေအရှေ့ကို2နေရာရွှေ့မယ်1 2အဲ့တော့0.25ရတယ်25%ဒီ0.25နဲ့ညီတယ်ဥပမာ30% ဆိုရင်30 over 100နှလုံးနဲ့လုပ်လိုက်ရင်0.3ရတယ်အဲ့တော့3% ဆိုရင်3ကို100နဲ့ divide လုပ်တာဒီ0.03ရတယ်
အဲ့တော့နံပါတ်1ကပေးထားတဲ့ပုံစံ10ခုကိုစမ်းသပ်ကြည့်လို့ရပါတယ်ဒီထဲမှာတော့ဒီချက်က round to the nearest 10လို့ပြောထားတဲ့ decimal နဲ့ပြမယ်ဆိုရင်တော့အနည်းဆုံးတသမ1 decimal place nearest 10ထိအဖြေထုတ်ပေးဖို့လိုအပ်မှာဖြစ်ပါတယ်နောက်တစ်ချက် for many types of percentage problem နဲ့ percentage ပုံစံတွေကိုကလေးတို့ဖြည့်ရှင်းတဲ့အခါမှာဒီ ratio လေးကိုတည်ထားဖို့လည်းလိုအပ်မှာဖြစ်ပါတယ်ဒီ ratio လေးကိုတည်ရင်အဖြေမြန်မြန်ဆန်ဆန်နဲ့တွက်ထုတ်နိုင်နိုင်မယ်ဖြစ်တယ်အဲ့တော့ဒီပုံစံကတော့အခုမှအသစ်အဆန်းတော့မဟုတ်ပါဘူးယင်ထဲကတည်ထားပြီးသားပါ part by whole ratio ချလိုက်တာပါ part by whole equal to percentage by 100ဘာလို့ဒီမှာ100ပါလဲဆိုတော့ရာခိုင်နှုန်းလိုချင်တဲ့အတွက်ကြောင့်ရာခိုင်နှုန်းကိုပျောက်ချင်တဲ့အဲ့ဒါကြောင့်မလို့15%ဆိုရင်အောက်က100 divide ခံထားတာဖြစ်ပါတယ်အဲ့တော့ဥပမာဘယ်လိုပုံစံမျိုးလဲဆိုတော့အောက်ကဟာမျိုး100ရဲ့20ရာခိုင်နှုန်းဒီဘယ်လောက်လဲမေးတာ100ရဲ့20% of 100 100ရဲ့20ရာခိုင်နှုန်းဘယ်လောက်လဲဆိုတော့စုစုပေါင်း total ရှိတာက100ဒီ whole ဖြစ်တယ်စုစုပေါင်း total value ကို20%က percentage ကိုပေးထားတယ်လိုချင်တာ100ရဲ့20ရာခိုင်နှုန်းဖြစ်တဲ့အတွက် part ကိုသူလိုချင်နေတာဖြစ်တယ်အဲ့တော့လူပုံသင်နည်းရေးမယ်ဆိုရင် part by whole equal to percentage by 100 percentage က20 by 100အဲ့တော့ PAR ဒီ part ဆိုတဲ့အပိုင်းဟာတချို့လိုချင်တဲ့ x ဆိုထားလိုက်တယ် whole ကကြတော့100 equal to 20 by 100အဲ့တော့100နဲ့100ချီ x equal to 20 100ရဲ့20ရာခိုင်နှုန်းဒီ20ဆိုတာပြတာပါအဲ့တော့နောက်တစ်ချက်မှတ်ထားမှာ less than 100% of a number ကဏ္ဍတစ်ခုရဲ့100% အောင်ငင်းနေပြီဆိုရင်တချို့ရမယ့်ကဏ္ဍဒီ smaller number part တန်ဖိုးဒီ smaller number ရတကယ်လို့more than 100% of a number ကဏ္ဍတစ်ခုရဲ့100% တဲ့ကြီးနေပြီဆိုရင်ရမယ့် part တန်ဖိုးဒီပို့ပြီးတော့ကြီးတဲ့ larger number ကိုရမှာဖြစ်ပါတယ်အဲ့တော့နံပါတ်1နှစ်မျိုးပုံစံနှစ်မျိုးနဲ့ဒီချက်အတော့ပြပါမယ် what is 16% or 34ရဲ့16%ကဘယ်လောက်လဲလို့မေးတာတယ်အဲ့တော့ percentage ပေးထားတယ်0ပေးထားတယ်34 off ရဲ့အနောက်ကကတ်နေတဲ့ဟာဒီ whole value ပေးတာ percent off ရဲ့အနောက်ကဟာဒီ whole 34စုစုပေါင်း34မှာ16ရာခိုင်နှုန်းကဘယ်လောက်လဲလို့မေးတယ်အဲ့တော့ဒီပုံသင်နည်းလေးနဲ့ထည့်လိုက်မယ်ဆိုရင် part ကိုလိုချင်တဲ့အတွက် x by whole က34 equal to percentage က16 by 100ရတယ်အဲ့တော့ x ကိုလိုချင်တဲ့အတွက် x equal to 16 multiply 34 by 100ဆိုရင်0လိုချင်တဲ့ part ကိုရအဲ့လိုမဟုတ်ဘဲနဲ့ဒီပုံသင်နည်းကိုမထည့်ဘဲနဲ့တွက်မယ်ဆိုရင်16% ဆိုတာပြောင်းလိုက်တဲ့ percentage ကိုပြောင်းလိုက်တော့0.16သင်္ချာပု္ပ္ပစာ raw problem တွေမှာ OF of ဆိုတာ into multiply ကိုပြောတယ်ပြီးရင်34 0.16နဲ့34နဲ့ multiply လုပ်လိုက်ရင်ဒီဆိုလို့လိုချင်တဲ့ part တန်ဖိုးရတယ်5.44ရတယ်ဒီဘက်ကပုံစံလိုရှင်းလဲရတယ်အခုဒီမှာပုံသင်နည်းထည့်ပြီးတော့ဖြည့်ရှင်းလဲရနောက်တစ်ချက် what is 150% or 20ရဲ့150ရာခိုင်နှုန်းအဲ့တော့ခုနပြောတဲ့အဲ့ကဏ္ဍဒီရာခိုင်နှုန်းဒီ100% တဲ့ကြီးတဲ့အတွက်ထွက်လာမဲ့ part တန်ဖိုးဒီပို့ပြီးတော့ပေးထားတဲ့ကဏ္ဍ whole ထက်ကိုပိုကြီးသွား20ရဲ့100ရာခိုင်နှုန်းကိုအရင်စဉ်းစားကြည့်အောင်20ရဲ့100ရာခိုင်နှုန်းအပြည့်ဆိုရင်20နောက်ထပ်50% 20ရဲ့တဝက်50%ဆိုတာတဝက်ဖြစ်တဲ့အတွက်10အဲ့တော့20ပေါင်းလိုက်ရင်စုပေါင်း30ရမယ်တကယ်လို့150ပေးတာတယ်150ရဲ့100%လို့ပြောတာဒီ150ရဲ့50% or 150အဲ့တော့150ရဲ့တဝက်ဒီ85ကိုပြောတာဖြစ်ပါတယ်150% or 150ကိုပေးတယ်စုစုပေါင်း150ရဲ့100ရာခိုင်နှုန်းအပြည့်က150နောက်ထပ်50% တဝက်က85အဲ့တော့85နဲ့150နဲ့ပေါင်းလိုက်ရင်ဖြည့်သည်225 150ရဲ့150ရာခိုင်နှုန်းက225ရအခုဒီမှာပေးထားတာလဲ30ရ20ရဲ့150ရာခိုင်နှုန်းဒီ part က30ပို့ပြီးတော့ကြီးတဲ့ larger number ရပုံသင်နည်းနဲ့ထည့်မယ်ဆိုရင်0ကိုလိုချင်တာ OF off ရဲ့အနောက်မှာ percent off နဲ့နောက်ကကတ်နေတဲ့ဟာဒီ whole ကိုပြောတယ်အဲ့တော့ part ကိုလိုချင်တဲ့ x by whole က20အမြောက်15020 equal to 150 by 100အဲ့ဒါဆိုလည်းအဖြေ30ပဲရမယ်နံပါတ်3ရမေးတယ် what percent of 50ရဲ့ဘယ်လောက်ရာခိုင်နှုန်းက4ဖြစ်မလဲလို့မေးတယ်50ရဲ့ရာခိုင်နှုန်းဘယ်လောက်က4လဲလို့မေးတဲ့အခါမှာ0ကိုမေးထားတာ percentage ကိုမေးထားတယ်အဲ့တော့ percent of နဲ့ကတ်နေတဲ့ဟာနောက်ကဟာဒီ4ကိုပြောတယ် part က50ရဲ့အပိုင်းကိန်းရာခိုင်နှုန်းလေးတစ်ခုက4ဖြစ်တယ်လို့ပြောတယ် part က4က50 4 by 50 equal to percentage by 100 50 တလီ52လီ100 4နဲ့4 8% ရအဲ့တော့ဒီတိုင်းတန်းပြီးတော့ပုံသင်နည်းမတော်မွဲနဲ့တွက်မယ်ဆိုရင် percent
of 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 ဆိုတာအမြောက်50 equal to 4 percentage ကိုလိုချင်ရင်4 by 50ရာခိုင်နှုန်းလိုချင်တဲ့အတွက်4 by 50ပြီးရင်လေချေတို့တတိထားမှာ100နဲ့ပြန်ဖြောက်ဖို့တတိထားပါပုံသင်နည်းမှာတော့100နဲ့ဘာမှပြန်ဖြောက်စရာမလိုမိကုန်းမှာပုံသင်နည်းထဲမှာက100ပါပြီးသားဖြစ်ပါတယ် number 4 30 is 60% of what number 30ဆိုတာဘယ်ကိန်းရဲ့60ရာခိုင်နှုန်းလဲလို့ချေတို့ကိုမေးတာ30ဆိုတဲ့ကိန်းဒီကနန်း number တစ်ခုရဲ့60%အဲ့တော့ percent of နဲ့နောက်ကကတ်နေတဲ့ဟာက whole ကိုပြောတာ whole ကဘယ်လောက်လဲလို့ပြန်မေးတယ် part က30ပေးထားတယ်အဲ့တော့30 by whole equal to 60 by 100လို့ပေးထားတယ်30တလီ30 30တလီ60အဲ့တော့2တလီ2 50လီတရား w equal to 50whole တန်ဖိုးဒီ50တန်ဖိုးရအဲ့တော့ဒီနေရာမှာဆိုရင်တခါတဲ့ပုံသင်ဒီမတုံးချင်ဘူးဆိုရင်30 is လို့ပြောတဲ့အတွက်30 equal to 60% 0.6 of ကအမြောက် what number က whole ကိုလိုချင်တယ်အဲ့တော့30 by 0.6 equal to whole ကိုလိုချင်ရင် total value whole ကိုပြန်လိုချင်ရင် divide လုပ်တယ်ဆိုတဲ့ဟာလေးကို clear လို့သိတာမယ် whole ကိုလိုချင်ရင်စားလိုက်မယ် part ကိုအပေါ်မှာသုံးရတာကြတော့ part ကိုလိုချင်တဲ့အခါမှာဒီချေတို့မြောက်ရတယ်34ရဲ့16% part ကိုလိုချင်တဲ့အတွက်16%နဲ့34နဲ့မြောက်လိုက်တယ်အခုလိုချင်တဲ့ဟာက whole ကိုလိုချင်တာ whole ကိုလိုချင်တဲ့အတွက်ပေးထားတဲ့ part နဲ့ part ကိုတည်ပြီးတော့ percentage နဲ့ divide လုပ်လိုက်ရင်လိုချင်တဲ့ whole တန်ဖိုးကိုထွက်လာအဲ့တော့ part ကိုလိုချင်ရင်မြောက်မယ် whole ကိုလိုချင်ရင်စားမယ် number 5က what percent of 60 15 60ရဲ့ဘယ်လောက်ရာခိုင်နှုန်းက15လဲမိတာတယ် percent of နဲ့ကနေတဲ့ဟာကခြေလို့ပေးထားတာ whole ကိုပေးတယ် part က15အဲ့တော့15 by 60 equal to ရာခိုင်နှုန်း percent by 100အဲ့မှာ percentage နဲ့ပို့ထွက်လာမယ်နောက်တစ်ချက် what percent of 1000 is 200 1000ရဲ့ဘယ်လောက်ရာခိုင်နှုန်းက200ဖြစ်လဲလို့မေးတာအဲ့တော့ဒီ off နဲ့ကနေတဲ့1000က whole ကိုပြောတယ်နောက်ကဟာကပါ200 divided by 10တရား1000 equal to percentage by 100 200ကို1000နဲ့စားရတဲ့အဖြေကို100နဲ့မြောက်လိုက် percentage တန်ဖိုးထွက်လာအဲ့တော့နံပါတ်30က what is 0.5% of 90 percent of နဲ့ကနေတာ whole ကိုပေးထားတယ်part ကိုလိုချင်တယ်အဲ့တော့ 0.5% အမြောက်90 90နဲ့ 0.5% နဲ့မြောက်လိုက်ရင်ကျွန်တော်လိုချင်တဲ့ part ကိုထွက်လာအဲ့တော့နံပါတ်11 what is 360% or 20 20ရဲ့360ရာခိုင်နှုန်းကဘယ်လောက်လဲလို့မေးတာတယ်360ဖြစ်တဲ့အတွက်100ရာခိုင်နှုန်းနဲ့ကြီးသွားတဲ့အတွက်ထွက်လာမဲ့ part ဒီပို့ပြီးတော့ကြီးတဲ့ larger number ရမယ် part ကအဲ့တော့ part ကိုလိုချင်တယ်360ရာခိုင်နှုန်းကိုရာခိုင်နှုန်းဖြောက်လိုက်တော့3.6အမြောက်20 part ကိုလိုချင်မြောက်မယ်အခုပေးထားတဲ့နံပါတ်12မှာ18 is 40% of what number ဘယ်ကိန်းရဲ့40ရာခိုင်နှုန်းက18ဖြစ်လေလို့မေးတယ်အဲ့တော့လိုချင်တာ whole ကိုလိုချင်တဲ့အတွက် divide လုပ်မယ်18 divided by 40% က 0.4 18နဲ့ 0.4နဲ့ဆန်းလိုက်ရင်လိုချင်တဲ့ whole တန်ဖိုးထွက်လာNumber 15. Mary check Bob go out for lunch. Including tax, Mary pay was $12.99, check pay was $11.20 and Bob was $18.50. အဲ့တော့သူတို့၃ယောက်ရဲ့ကြားတဲ့ငွေ၃မျိုးချလို့ပေးထားတယ် If they plan to tipသူတို့က tip money ပေးလိုက်မယ်20% of the total 20% of the total စုစုပေါင်းကြားတဲ့ငွေရဲ့20ရာခိုင်နှုန်းကိုသူက tip အနေနဲ့ပေးလိုက်ရင် how much will they tip သူတို့ tip ဘယ်လောက်ပေးမလဲလို့မေးတာတယ်အဲ့တော့ဒီထဲမှာမေကွန်းမှာ question 2ပိုင်းပါတယ် total ဆိုတဲ့တန်ဖိုးကိုတို့ရှာဖို့လိုတယ်ပထမတစ်ချက်3ယောက်ရဲ့စုစုပေါင်းကြားတဲ့ငွေကို total ကိုရှာဖို့အတွက်ဒီ3ယောက်တန်ဖိုး12.9ကို 11.20 and 18.50ကိုပေါင်းပြီးတော့မှကြားတဲ့ငွေရဲ့20% လို့ပြောတယ် part ကိုပြန်မေးတယ်အဲ့တော့စုစုပေါင်း total ရဲ့ 20% ကို part ကိုလိုချင်တဲ့အတွက်မြောက်လိုက်20% 0.2 အမြောက် total value နဲ့ပြန်မြောက်ရင် tip money ပေးရမယ်ပတ်စံကိုထွက်လာမယ်အဲ့တော့ဒီနေရာလေးမှာတစ်ချက်သိထားဖို့ဟာတကယ်လို့သူတို့3ယောက်ကြားတဲ့ငွေကိုဒီလို 20% tip မဟုတ်ဘဲနဲ့3ယောက်ကြားတဲ့ငွေကို equally divide လုပ်မယ်လို့မိကွန်းကပေးခဲ့ရင်เนาะကြားတဲ့3ခုတန်ဖို့ပေါင်း3ယောက်ကို equally divide လုပ်တဲ့အတွက်ကြောင့်မလို့3နဲ့လုပ်လိုက်ရင်တစ်ယောက်ချင်းစီဘယ်လောက်ကြမလဲလို့ထွက်လာအဲ့လိုမိကွန်းလေးလာမျိုးအင်းလည်းဖြည့်တတ်အောင်နမူနာလေးပြပြတာဖြစ်ပါတယ်အဲ့တော့အခုပြပြသွားတဲ့အပိုင်းလေးကတော့အဓိက percentage မှာပထမဆုံးသုံးရတဲ့ရိုးရှင်းဆုံး part by whole percentage ရဲ့ ratio ချပြီးတော့တက်တဲ့ပုံစံလေးအကြောင်းရှင်းပြပေးသွားတာဖြစ်ပါတယ်နောက်လာမယ့်ဗီဒီယိုတွေမှာကျတော့ original
price တွေ new price တွေ profit တွေ loss တွေကိုဘယ်လိုတွက်လဲပတ်စံတန်ဖိုးတွေရော့သွားတယ်တိုးသွားတယ် percentage ချိန်သွားပြီဘယ်လောက်ချိန်လဲဆိုတဲ့အပိုင်းလေးတွေကိုနောက်ဗီဒီယိုမှာဆက်ပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ်